ဘယ်သူလဲအေးနောက်ယုံကြည်ခြင်းအဖြစ်သိခြင်းနဲ့လွတ်သွားတယ်ဘဝပြောင်းသွားတယ်ဆိုတော့ဖခင်ရဲ့ dimension နဲ့ကိုသူပြောင်းသွားတာအေးနောက်ကိုမတွေ့ရတော့ဖခင်နဲ့အေးနောက်ကခွဲလို့မရတော့ဖခင် dimension နဲ့အေးနောက်ရောက်သွားအငယ်6ပါယုံကြည်ခြင်းမရှိရင်ဖခင်သခင်ရဲ့စိတ်တော်နဲ့မတွေ့လားအကြောင်းမူကဖခင်သခင်အထံတော်သို့ချဉ်ကပ်တော်သူသည်ဖခင်သခင်ရှိတော်မူသည်ကို၎င်းကိုရောရှာတော်သူတို့ကကြိုးပြီးတော်မူသည်ကိုကောင်းယုံကြည်ရမယ်နောဤသည်မမြင်သေးသောအမှုအရာတို့ကိုဖော်ပြသောဗျာဒိတ်တော်ကိုခံပြီးမှမမြင်သေးသောအရာတွေကိုသူအရင်ဖွင့်ပြခံယုံကြည်ခြင်းအဖြစ်ကြောက်ရွံ့သောစိတ်ရှိ၍ယုံကြည်ခြင်းရှိတဲ့အခါမှာဘာဖြစ်လာရောမလဲမိမိအိမ်သူအိမ်သားတို့ကဲတင်ခြင်းကတင်းမောက်တည်လေယုံကြည်ခြင်းရှိလာတဲ့အခါ action ရှိလာတယ်နံပါတ်4အဆင့်ကြားပြီးမြင်ပြီးပြောပြီးအဲ့လောက်နဲ့မရတော့ပြောတယ်ဆိုတော့ဟောတာဘေးတိုင်းကာလာလာတော့မရေလောမိုးခြင်းလာတော့မယ်တင်းမောဆောက်ပါတင်းမောဆောက်ပါဒါဟောတာအဲ့အဲ့ဒါပြီးတဲ့အခါ action လာပြီးလေရတော့အကျင့်နဲ့ကင်းတော့ယုံကြည်ခြင်းဒီအသေးဖြစ်တယ်ရှင်ရာကုတ်ဩဝါဒစာအခန်းကြီး1အငယ်18မှာအကျင့်နဲ့ကင်းတော့အကျင့်ဆိုပါလေ walk အလုံးအဲ့တော့အဲ့အလုံးမရှိရင်ယုံကြည်ခြင်းကတခုတည်းတည်နေတော့ကြောင့်အသေးဖြစ်တယ်သူ action ပါရတယ်အခုဒီမှာဘာလုပ်လဲတင်းမောသူစောက်တယ်အသူမှာဖွင့်ပြချက်ရှိတယ်တင်းမောစောက်ဖို့တင်းမောဘယ်နှပေဘလောက်အလျားဘလောက်အနံဘလောက်နဲ့သူစောက်သူမှာဖွင့်ပြချက်ရှိတယ်အဲ့ဒါကိုအခုချိန်မှာ तू ကမျက်စီကိုဝိညာဉ်နဲ့ပင်မှာပဲမြင်တာမဟုတ်တော့ဘူးရုပ်လောကနဲ့ပင်မှာပါမြင်ကြည့်တယ်ဒီတက်သားငါစောက်မှာအခုမလုပ်ပြီလဲ action တခါတည်းစောက်ပြီအဲ့ဒါမလုပ်တယ် vision ကို materialize လုပ်လိုက်တာအဲ့တော့ fake ကပဲ spiritual revelation တွေကို materialize လုပ်လိုက် transfer လုပ်လိုက် fake တခုတည်းကပဲတင်အခုမြင်နေတဲ့သိန်းတစ်သောင်းခွဲတန်တင်ရဲ့လိုချင်တဲ့အိမ်တင်အခုမြင်နေတဲ့10 million တန်တဲ့ခြံတင်အခုလိုချင်တဲ့ Hollywood မှာရှိတဲ့အကောင်းဆုံးအိမ်အဲ့ဒါက spiritual revelation ပဲအဲ့ဒီ revelation ကို materialize လုပ်နိုင်တာက fake ဖြစ်တယ် amen ယုံကြည်ခြင်းအဖြစ်ကြောက်ရွံ့သောစိတ်ရှိ၍မိမိအိမ်သူအိမ်သားအပေါင်းတို့ကဲတင်ခြင်းကသင်္ဘောကိုတည်လေ၏ထိုယုံကြည်ခြင်းအဖြစ်လောကီသားတို့ကိုအပြစ်တင်၍ယုံကြည်ခြင်းနဲ့ရှင်သောဖြောင့်မတ်ခြင်းကိုလည်းအမွေခံရ၏အငယ်၈မှာဒီပြည့်စက်တဲ့အငယ်ရှိမှာအာဗရန်ဒီအမွေခံရသောပြည်ကိုထွက်သွားမိအကြောင်းဘုရားခင်ခေါ်တော်မူသောအခါသူသည်အဘယ်ရက်သို့သွားသည်ကိုကိုယ်တိုင်မသိဘယ်သွားမှန်းသူမသိဘူးတဲ့။ဒါပေမဲ့ယုံကြည်ခြင်းအဖြစ်နားထောင်ရသွားလိမ့်။ယုံကြည်ခြင်းဆိုတာပါလေ။သူ့ဘုရားခင်ပြမယ့်ပြည်ဘယ်မှသူမသိဘူး။အရင်မမြင်ဘူး။ spiritual realm ထဲမှာပဲရှိတယ်။ဘယ် spiritual realm ကို spiritual နေပေမှာပဲလှမ်းလိုက်တာမဟုတ် physical နေပေမှာလှမ်းလိုက်တာ။ကြတဲ့ကပြောအခုလမ်းနဲ့မြေကိုမင်းဧည့်သည်ဖြစ်လျက်နေတော့တိုင်းပြငါအပိုင်ပေးမယ်ခေါ်တော့ဘမလဲကိုတော့ပြချင်တယ်ဆိုတော့ဘမလဲဒီမှာပဲမင်းရောက်နေပြီဒီနေရာပဲဒီပြငါမင်းကိုအပိုင်ပေးမင်းအခုမြင်နေနေမင်းအခုလမ်းနာနေနေငါမင်းကိုအပိုင်ပေးမယ်အသင်ဘာနဲ့တူလဲသင် spiritual war ကြီးတွေကိုသင်ခြေထောက်လှမ်းလိုက်တာနဲ့တူတယ်ဝိညာဉ်ကဘာတွေကိုသင်လှမ်းလိုက်တာ hallelujah သင်ရဲ့ခြေလှမ်းတွေကဝိညာဉ်လောကတွေကိုလှမ်းတော့ခြေထောက်များဖြစ်လာပါစေမကစားထားလားတချို့တွေဝိညာဉ်လောကအကြောင်းတွေကိုပါဇက်ကဟောတာကြာပြီပြောတာကြာပြီမြင်တာကြာပြီဒါပေမဲ့ခြေထောက်မလှမ်းသေးဘူးလှမ်းတော့သူများဖြစ်ပါစေဘုရားသင်ကို activate လုပ်မယ်သင်ရဲ့ခြေလှမ်းတွေတိတ်အရေးကြီးတယ်သင်ရဲ့ခြေလှမ်းတွေတိတ်အရေးကြီးတယ် hallelujah hallelujah အငယ်ကိုမှာသူတို့ဘာပိုင်တော့ပြည်နိုင်ဧည့်သည်နေတကယ်သူဂရီတော်နဲ့ဆက်ဆိုင်တော့ပြည်နိုင်ယုံကြည်ခြင်းအဖြစ်ဧည့်သည်အရင်ဆုံးမဲ့သူက visitor အနေနဲ့လာ visitor အနေနဲ့လာပြီးတော့ I am local မဲ့သူကအဲ့တဲ့ foreigner သူအဲ့နေရာမှာ foreigner ပိုဂရီတော်ကိုအမွေခံရတော့အဖော်ဖက်တည်ဟုတော့ဣဇက်ရာကုန်တို့နဲ့အတူတဲနိုင်နေလေအဲ့ထဲမှာသူလာပြီးတော့ဒီပြာငါတို့အပိုင်ရမယ်ဒီပြာငါတို့ပြီမယ်သူတော့ဟောနေတာတကယ်တော့ဟိုကပြောမင်းတို့ပြီမို့အဲ့ဒါငါတို့နိုင်ငံကွာဘာလဲသူများပိုင်တဲ့ဥစ္စာကိုဟိုလျှောက်ဝန်ကန်ဒီလျှောက်ဝန်ကန်ယေရှုနာမနဲ့တိမ့်ပိုက်တယ်ဘာလဲလာလို့လားယုံကြည်ခြင်းကအဲ့တိုင်းပဲသွားတယ်တင့်ကိုမယုံကြည်ခြင်းမရှိတဲ့သူတွေကအဲ့စကားလာပြောလိမ့်မယ်ဟေးဘာလဲလျှောက်ကြည်ညာသူများဟာလောဘကြီးမနာသူများဟာအဲ့တိုင်းလျှောက်မသိမ့်ပိုက်နဲ့တဲ့ဆိုင်ရုံနဲ့ဝင်သွားပြီးတော့ဒီထဲမှာရှိတဲ့ပစ္စည်းတွေအကုန်လုံးငါအိမ်ရောက်လာ။ဟောဝတ်တဲ့ကိုစိတ်ဆိုးလေမင်းဘာပြောတာလဲ။ဖျားရှင်ငါ့ကိုပေးမယ်။ဖျားရှင်ငါ့ကိုပေးမယ်လို့ပြောတယ်။ရာခါစားထားလာပါ။အကောင်းဆုံးကားတွေကိုသင်ကြည့်လို့ဒီကားတွေငါအိမ်မှာရောက်လာ။ငါခြံထဲမှာတန်းစီထား။ဟာလေလုယာ။အကောင်းဆုံးအိမ်ကပိုင်ဆိုင်ခွင့်ရ